မင်္ဂလာပါ Google Chemistry Channel နေ့ပြန်လည်ကြိုဆိုပါရစေ ဆမဒီနေ့ Chapter 14 Organic Chemistry Properties of Alkene အကြောင်းကိုသင်ပါမယ် Lesson စခင်ဆမရဲ့ Channel ကို Like Share နဲ့ Subscribe လုပ်ပြီးတော့ Chemistry Lesson တွေကိုစဉ်ဆက်မပြတ်သေးဘူးကိုညာဘက်တောင်မှရှိတဲ့ဘဲလို့လည်းဒီလိုမင်းနေတော့ Lesson ကိုစလိုက်ကြရအောင်ဒီနေ့ Lesson မှာ Properties of Alkene Alkene ရဲ့ဂုဏ်သတ္တိများအကြောင်းကိုသင်ပါမယ်ရှေ့က Alkene လို့ပဲ Physical Property ရှိမယ် Chemical Property ရှိမယ်ပထမဆုံး physical property အကြောင်းကိုပြောရအောင် physical properties ရုပ်ပိုင်းဆိုင်ရာဂုဏ်သတ္တိများ C2 ကနေ C4 ကာဗွန်နှလုံးကနေကာဗွန်၄လုံးအထိပါတဲ့ alkene compound တွေဟာ gases တွေဖြစ်တယ် C5 to C15 C5 လုံးကနေပြီးတော့ C15 လုံးပါတဲ့ alkene compounds တွေဟာ liquid state တွေဖြစ်ပြီးတော့ C16 လုံးရဲ့အထက်တွေအလုံးဟာ solid state တွေဖြစ်ပါတယ်Now the alkene and physical properties ဒါမှမဟုတ်ရင် alkene ရဲ့ရုပ်ပိုင်းဆိုင်ရာဂုဏ်သတ္တိတွေက insoluble in water alkene ဟာရေမှာမပြောဘူး generally soluble in organic solvents or ရေဘူးရအပြင် organic solvents organic ဖြော်ရည်တွေမှာပြောတယ်အဲ့တော့ organic ဖြော်ရည်ဆိုတာဘာတွေလဲလို့ပြောရင် benzene toluene ether စတဲ့ဖြော်ရည်တွေမှာ alkene ဟာပြောနိုင်ပါတယ် less dense than water အဲ့တော့ရေထက်သိပ်သည်းစာနေတယ်နောက်တနည်းနဲ့ပြောမယ်ဆိုရင် lighter than water ရေထက်ပေါ့တယ် do not conduct electricity do not conduct electricity ဆိုတော့လျှက်စစ်စီးကူးနိုင်စေမရှိ ban in air ban in air ဆိုတော့ alkene ဟာလေထဲမှာမီးလောင်မယ်ဆိုလို့ရှိရင် with a luminance luminance ဆိုတာကတော့giving out the light နော်သူ့ကိုလေထဲမှာမီးလောင်မယ်ဆိုလို့ရှိရင်အလင်းရောင်နဲ့အတူမီးလောင်နေအမှောင်ထဲမှာဆိုရင်ပို့ပြီးတော့တောက်ပါတယ်လေးအောင်လို့တွေ့ရမယ်။နောက်ချက်က smoky flame ။ alkene မီးလောင်မယ်ဆိုလို့ရှိရင်မီးခိုမိုင်းတွေထွက်တယ်။အဲ့တော့ smoky flame မီးခိုမိုင်းတွေထွက်ရခြင်းအကြောင်းရင်းကတော့ carbon monoxide တွေထွက်လို့เนาะဖြစ်တယ်။အဲ့တော့အခုဆက်မပြောခဲ့တဲ့ဒါအားလုံးဟာ physical properties ဒါမှမဟုတ်ပါလေရုပ်ပိုင်းဆိုင်ရာဂုဏ်သတ္တိတွေ။ပြီးရင်ဆက်မလို့ chemical properties chemical reactions တွေကိုဆက်ပြီးသွားရအောင်။ဒါမှမဟုတ်ရင် alkene ကပြီးတော့ chemical reactions တောင်းလို့သွားရအောင်။ပထမဆုံးနံပါတ်1အနေနဲ့ compaction เนาะလေထဲမှာမီးလောင်ကျွမ်းခြင်း ethene CH2 double bond CH2 ဒီလိုရင်းရင်လည်းရတယ်ဒါမှမဟုတ်ရင်လေ C2H4 လို့ရင်းရင်လည်းရပါတယ် plus O2 ညာပေါ်မှာ heat ပေးလိုက်မယ်အဲ့တော့ organic compounds ဖြစ်တဲ့ ethene ဒီ oxygen မှာမီးလောင်ရင်ဘာနဲ့ဘာနဲ့ရမှာလဲ CO2 နဲ့ဘာနဲ့ရမှာလဲ H2O ပြီးရင်ကျွန်တော်တို့ equation ညှိအောင်ကာဗွန်နှလုံးဆမ CO2 ဘာနဲ့မြောက်လဲနည်းနဲ့မြောက်ဟိုက်ဒရိုဂျင်ကဒီမှာနှလုံးရှိလေ၄လုံးဒါကြောင့် H2 ကိုဘာနဲ့မြောက်လဲ2နဲ့မြောက်အဲ့တော့အောက်ဆီဂျင်ကနည်းနဲ့လေး၄နည်းနဲ့ပေါင်းတော့ဘယ်လောက်လဲ6အောက်ဆီဂျင်6လုံးရှိတဲ့အတွက်ဆမသူ့ကို3နဲ့မြောက် organic compound ဖြစ်တဲ့ကာဗွန်နှလုံးပါလို့ EDH ENE ethene ကိုနာမည်ပေးမယ်ဒီဘက်မှာတော့ CO2 က inorganic compound ဖြစ်ပေမယ့်ဆမကာဗွန်နိုင်အောက်ဆိုက်ကိုနာမည်ပေးပါမယ် carbon dioxideoxide. Now တခု probing ကိုရေးကြည့်အောင် CH3 CH double bond CH2 ဒါက probing ဒီလိုမရေးဘဲနဲ့လဲဆရာမတို့က C3H6 လို့လည်းရေးလို့ရပါတယ် plus O2 နောက်ပေါ်မှာ keep ပေးလိုက်ထုံးစံအတိုင်းနဲ့ဆရာမတို့ဘက်ကဘာထွက်မှာလဲ compaction ဆိုတော့ CO2 နဲ့H2O ကာဗွန်က1 2 3 3လုံးပို့လို့ CO2 ကို3နဲ့မြှောက်မယ်ဟိုက်ဒရိုဂျင်က3 5 6 6လုံးဖြစ်တဲ့အတွက်သူ့ကိုလည်း3နဲ့မြှောက်ဟိုက်ဒရိုဂျင်ညီသွားပြီဆိုရင်အောက်ဆီဂျင်ရရအောင်3 4 6ဒီမှာ3နဲ့မြှောက်လိုက်တော့9အောက်ဆီဂျင်9လုံးရှိတယ်အဲ့တော့ဆင်မသူ့ကို9/2 နဲ့မြှောက်လိုက်မယ်နည်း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 ခြေသွားတော့အောက်ဆီဂျင်9လုံးရဒါက properties of alkene ရဲ့ number 1 compaction နောက်ထပ်ကာဗွန်၄လုံးပါတဲ့ butene ကိုရေးပြပါမယ်အဲ့တော့ butene မှာဆင်မ isomer structure နှစ်ခုရှိပါမယ် 1 butene နဲ့ 2 butene အဲ့တော့ 1 butene ဆိုတာကာဗွန်၄လုံးကိုဆင်မဒီလိုရေးလိုက်မယ်ကာဗွန်နံပါတ် 1 2 3 4ဒီဘက်ကစရင်ဒီဘက်ဘက်ဒီမှာရှိပါမယ်ဟိုက်ဒရိုဂျင်ဖြစ်ရအောင် CH2 CH CH2 CA3 ဒါကကာဗွန်နံပါတ် 1, 2, 3, 4, so 1 and 2 jama shi de dwe, tu ye name di 1, carbon 4 lung pa re dwe, butene, 1 butene,
သူ့ထဲကိုဆီယမားက H2 ပါမယ်။မြားပေါ်မှာဆီယမားဒီတစ်ခါ Nickel 300 degree Celsius ကိုတင်ပေးပါမယ်။ Nickel 300 degree Celsius စိုက်တာတင်လို့ရတယ်။ကိုပြင်းစိုက်တာတင်လို့ရတယ်။စာမျိုးဝဲမေးခွန်းကလည်း PTOPT လဲလာတတ်တယ်လို့ Nickel 300 degree Celsius နဲ့ပေးတတ်ပါတယ်။ဒါရောစမရူတပည့်ပွင့်ရဲ့ရှေ့ကိုဟိုက်ဒရိုဂျင်တလုံးဝင်မယ်တပည့်ပွင့်ရဲ့နောက်ကိုဟိုက်ဒရိုဂျင်တလုံးဝင်မယ်ဒီလိုဟိုက်ဒရိုဂျင်တလုံးဝင်လိုက်တဲ့အတွက် double bond ဒီ single bond ဖြစ်သွားပါလိမ့်မယ်ဒါရောစမရူရေးကြည့်ရအောင် CH3 CH2 single bond တော့ဒီမှာ CH ထဲကိုဟိုက်ဒရိုဂျင်တလုံးဝင်လိုက်တော့ CH2 single bond ဖြစ်သွားမယ်ဒီဘက်က CH2 ကနေ CH3 ဖြစ်သွားမယ်ဒီလိုရပါမယ်အဲ့တော့ကာဗွန်၄လုံးပါတဲ့เนาะ single bond compound ဖြစ်သွားရင်ဒါဟာ butane butane မှာဆီယမားရှေ့မှာတင်ခဲ့ပြီးသားပါကာဗွန်၄လုံးကစပြီးတော့ iso မှာရှိတာဖြစ်တဲ့အတွက် straight chaining သွားတဲ့ကာဗွန်၄လုံးကိုဆီယမားတို့ normal တက်ပေးရပါမယ်ဒါကို normal ကာဗွန်၄လုံးဆိုတော့ butane normal butane အဲ့တော့ကာဗွန်၄လုံးကစပြီးမြင်းမြောင်တိုင်ရဲ့ compound တွေကို normal butane normal pentane normal hexane စသဖြင့်နေပါမယ်နောက်တစ်ခုသွားကြည့်အောင်နောက်တစ်ခုက1 2 3 4ပဲဒါမဲ့ဆီယမားကတပည့်ဘုံကိုအလေမာရေးလိုက်မယ်ဟိုက်ဒရိုဂျင်ဖြည့်လိုက်မယ် CA3 CA3 ဒီမှာ1 2 3 4ရှိပြီးသားဖြစ်တဲ့အတွက် H ထားပါလေ H ထားရသူ့ကိုနာမည်ပေးမယ် 1 2 3 4 2နဲ့3ချာမှာရှိတဲ့အတွက်ကြောင့်လို့ဒါပါဖြစ်ပါလေ2ကာဗွန်၄လုံးပါတဲ့အတွက် BUT တပည့်ဘုံပါတဲ့အတွက် ENE ဒါ2 BUT ဒါဒီဆီယမားသိမိသားပါသူ့ထဲကိုဆီယမားက H2 ပေါင်းလိုက်မယ်မြားပေါ်မှာ Nickel 300 degree Celsius တင်လိုက်မယ်တပည့်ဘုံရဲ့ရှေ့ကိုတစ်ခုတပည့်ဘုံရဲ့နောက်ကိုတစ်ခုဟိုက်ဒရိုဂျင်ဝင်လိုက်ရအောင်ဒါဆိုရင်ဘာဖြစ်မလို့ CA3 ဒီဘက်ကို H ဝင်လိုက်တော့ CH2 တပည့်ဘုံက single bond ဖြစ်မယ်နောက်တစ်ခုကလည်းပါလေ CH2 နောက်တစ်ခုကပါလေ CA3 တော့သူလည်းဆော့ဆော့နဲ့နာမည်တူသွားပြီ normal butane normal butane နော်ဒီမှာလည်းနာမည်ပေးထားမယ် normal butane လောက်ဆိုလို့ရှိရင်ဒီမှာ hydrogenation အတွက်လုံလောက်ပါပြီ addition reaction ရဲ့နောက်ထပ်B halogenation ကိုသွားရအောင် halogenation ဆိုတော့ halogen bouncing ပေါ့ဆိုတော့ halogen ကို X2 လို့ပြောတယ်ဒါကြောင့် halogenation X2 bouncing အဲ့ X2 bound တဲ့အခါမှာအဲ့ဒီ X2 နေရာမှာအများဆုံးဝင်နိုင်တဲ့ halogen နှစ်ခုဟာ Cl2 နဲ့ Br2 အဲ့တော့ဆက်မ X2 နေရာမှာ Cl2 bound ပြမယ် Br2 bound ပြပါမယ်ဒီ halogenation မှာတီးကြောင် condition အများကြီးမလိုအပ်ပါဘူးတခါတလေမှာတော့ဆီယမားတို့က radio reaction ကိုမြန်စေဖို့ catalyst အနေနဲ့သုံးရတာတော့ရှိပါတယ်အဲ့တော့ဆီယမားနေအရင်ဆုံးရေးကြည့်ရအောင် plus x2 အဲ့တော့ condition တီးကြမလို့တဲ့အတွက်ဆီယမား x2 ပေါက်တဲ့အခါမှာဘာမှမတင်တော့ဘူးတပည့်ဘုံရဲ့ဒီဘက်ကိုရှေ့ကို x တလုံးဝင်မယ်တပည့်ဘုံရဲ့နောက်ကို x တလုံးဝင်တယ်စောစောကဆီယမားတို့ hydrogenation လို့ပဲတပည့်ဘုံရဲ့တစ်ဖက်တစ်ချက်ကို x တလုံးစီဝင်တယ်လို့ပဲတပည့်ဘုံရဲ့တစ်ဖက်တစ်ချက်ကို x တစ်ခုစီဝင်ပါမယ် r ch x single bond CH2X ဒီလိုရမယ်နာမည်ပေးရအောင် R ပါတဲ့တပည့်ဘုံပါတဲ့အတွက်သူ့ရဲ့နာမည်က Alkene ပါပဲလေ Alkene เนาะဒါဆော့ဆော့ကလေးရေးထားပြီးသားနာမည်ဟိုဘက်ကိုပေးတဲ့အခါမှာတော့ဆီယမားနည်းနည်းပြောချင်တယ်တပည့်ဘုံနည်းကို halogen အစားထုတ်ဝင်တဲ့အခါမှာနာမည်ပေးတဲ့အခါမှာဆီယမားတို့ဆော့ဆော့ကလိုမျိုး hydrogen ပေါင်းတာမျိုးမဟုတ်တဲ့အတွက်ကြောင့်မလို့ alkane တို့ ethane တို့ဒီလိုဖြစ်မသွားတော့ဘူးalkene ဝင်တာဖြစ်တဲ့အတွက်ဟိုဘက်မှာဆက်မ alkene ကိုပြန်ခွာပါမယ်ဒီမှာ single bond တွေကြီးပဲရှိတော့လဲပဲ alkene ကို halide နှစ်ခုဝင်တာမို့လို့ alkene dihalide လို့ပြောပါမယ်ဒီမှာ alkene dihalide လို့ပြောလို့မရပါဘူးအဲ့တော့ alkene ဟာ saturated hydrocarbon ဖြစ်တဲ့အတွက်သူ့ရဲ့နောက်မှာဆက်မလို့ substituent မရှိဘူးဒါကြောင့်နာမည်ပေးတဲ့အခါမှာ alkene alkene dihalide ဒီလိုပြောပါမယ်နောက်တစ်ခုဆီယမားကာဗွန်နှလုံးစာရေးစီမယ်နော် CH2 တပည့်ဘုံ CH2 သူ့ထဲကိုဆီယမား Cl2 ပေါင်းပါမယ်အဲ့တော့ Cl2 ပေါင်းတဲ့အခါမှာဆီယမား condition မတင်တော့ဘူးဒီ grade 11 အခြေအနေမှာမတင်လဲရပါတယ်ဒါပေမဲ့ဒီ reaction ကိုညံချင်လို့ catalyst သုံးမယ်ဆိုရင်တော့ဆီယမားတို့တစ်ခါတလေမှာ ethanol တင်တတ်ပါတယ်ဒါပေမဲ့ဆီယမားရှုပ်မှာဆိုလို့မတင်တော့ဘူး ethane နဲ့ကို Cl2 ပေါင်းမယ် condition မတင်ဘူးတပည့်ဝင်ရှေ့ကို CL တလုံးဝင်မယ်တပည့်ဝင်ရဲ့နောက်ကို CL တလုံးဝင်မယ်အဲ့တော့ CH2 CL single bond CH2 CL ဒီလိုရေးပါမယ်အဲ့တော့ចောင်းသားကဒီ reaction ကိုရေးတဲ့အခါမှာသတိထားမှာပါလဲဆိုရင် CL2 ဝင်ခြင်းကြောင့် double bond ကနေ single bond ပဲဖြစ်သွားတာ
hydrogen ရော့သွားတာဘာမှမရှိဘူး hydrogen တိုးလာတာဘာမှမရှိဘူးเนาะနာမည်ပေးရအောင်အဲ့တော့သူ့ရဲ့နာမည်ကကာဗွန်နှလုံး EDH တပည့်ပေါင်းပါတဲ့အတွက် ENE ethene ဆောစောဆက်မှာပြောတဲ့အတိုင်းဆိုလို့ရှိရင်ကျွန်တော်တို့ဒီပက်တန်နောက်ကိုလိုက်ပြီးတော့မှနာမည်ပေးရုံပါပဲ alkene ကိုပေးရင် alkene dihale လိုက်ဆိုရင် ethene နဲ့ဝင်နေဆိုရင် ethene dichlorine ဝင်ထားတဲ့အတွက် chloride ဖြစ်မှာပေါ့เนาะဒီတဲ့ကိုပြန်ခေါ်မယ် ETH EN ethene chloride နှစ်ခုကိုလို့ dye CHLORIDE ethene dichloride ပြီးလို့ရတယ်အဲ့တော့ဆက်မစာမေးမဖြစ်ရင်ကျောင်းသားတို့ပြက်ပြက်သားသားနာမည်တစ်မျိုးပဲဒါများအများဆုံးလေ့ကျင့်စေချင်လို့ဆက်မတစ်မျိုးပဲရေးပေးတော်လဲပဲရှေ့ရ organic lesson နေမှာဆက်မကနာမည်နှစ်မျိုးစလုံးကိုရေးပေးစေချင်တယ်လို့မထင်လို့ဆက်မတစ်မျိုးပဲရေးပေးခဲ့တာတချို့ကအဲ့လိုမဟုတ်ဘူးဆက်မဒီလိုရေးထားရင်ဟိုလိုရေးလို့မရဘူးလားလို့ဆက်မကမေးတဲ့အတွက်ဆက်မတောင်းနောက်တစ်မျိုးရေးပြပါမယ်ဒါဘာစနစ်နဲ့ရေးမှလဲဆိုလို့ရှိရင် trivial system နဲ့ရေးမယ် trivial system နဲ့ရေးတဲ့အခါမှာ DCH2 CH2 ethylene လို့ပေးတယ် ETHYLENE ethylene trivial မှာ double bond ကို YLENE ပေါင်းထည့်ရတယ်ဆိုတဲ့ lesson ကိုဆက်မဒီ organic နာမည်ပေးတဲ့ lesson ဒီမှာအများကြီးသင်ပြီးသားပါဒါကြောင့်အစင်လိုက်သင်လာတယ်ဆိုရင်တော့ဒါကိုသိပြီးသားဖြစ်ပါလိမ့်မယ်အဲ့တော့ trivial system ethylene လို့ပေးတယ်ဆိုတော့နောက်မှဆက်မ dye မထည့်တော့ဘူး ethylene chloride ရေးပါမယ် CH LORIDE chloride လို့ရေးပါမယ်ဒါကိုဆက်မတို့ကခွဲခြားသိဖို့လိုတယ် ethene dichloride သို့မဟုတ် ethylene chloride ဒီလိုပဲရေးမယ်အဲ့တော့ ethylene လို့ရေးလိုက်တဲ့အတွက်ဆက်မနောက်က dye မထည့်တော့ဘူးနော်ဒီမှာလဲ ethene ကိုဆင်မ ETH YLENE ethylene လို့ပေးထားမယ်နော်နှစ်မျိုးတကယ်တကယ်တော့ဆံမွေးဖြေမှာနှစ်မျိုးရေးစရာမလိုဘူးတစ်မျိုးပဲရေးစရာလိုပါတယ်နှစ်မျိုးရေးတဲ့အတွက်အချိန်လေးပိုကြမယ်အမှားလေးပိုများနိုင်တယ်ဒါကဆင်မက comment မှာစာပေးထားတဲ့ကြောင့်သားရှိလို့နှစ်မျိုးလုံးဖြေပေးထားတာဒါက IUPAC system ဒါက trivial system ကဲနောက်တစ်ခုကာဗွန်သုံးလုံးရေးကြည့်အောင်ကာဗွန်သုံးလုံးက CH3 CH double bond CH2ကိုနာမည်ပေးမယ်ဆိုရင်ဆရာမကကာဗွန်၃လုံးဖြစ်တဲ့အတွက် PRO PENE propene နောက်တစ်မျိုးရေးမယ်ဆိုရင် PRO PYLENE ဒါ propylene လေးဒီလိုဖြစ်မယ်သူ့ကိုတော့ဆရာမက BR2 ပေါင်းပါမယ် BR2 ပေါင်းရင်တော့ဆရာမ condition ထည့်ပေးမယ်အဲ့တော့ BR2 ပေါင်းလို့ရှိရင်မြားပေါ်မှာ1% CCl4 เนาะ carbon tetrachloride ကိုထည့် BR2 bromine ရဲ့မူလအယောင်က reddish brown ဒါကြောင့်ဆက်မဒီမှာ REDDISH reddish brown ဒီလိုရေးပါမယ်တပည့်ဘိုးတဲကို BR2 ဝင်ပြီးတဲ့နောက်မှာ CH3 CHBr ဒီမှာရှေ့မှာ BR ဝင်လိုက်တယ်တပည့်ဘိုးက single bond ဖြစ်သွားမယ် CH2 BR ဒီလိုမျိုးCH3CHBr CH2Br ဆိုရဲကွန်ပါအသစ်ဖြစ်သွားပြီဆိုရင်တော့ဘရိုမင်းရဲ့မူလအယောင်ဟာပြောက်သွားတယ်။ colorless ဖြစ်သွားတယ်။ဒါကြောင့်ဆက်မနာမည်ရေးပြီးလို့ရှိရင် colorless ဆိုရေးပေးပါမယ်။နာမည်ရေးရအောင်။နာမည်ကစောစောကလိုပဲ ethene ဒီ ethene dichloride ဖြစ်တယ်လို့ propene ဒီ propene dibromide ဖြစ်တယ်။ကာဗွန်သုံးလုံး PRO PENE propene di PRO MIDE bromide အဲနာမည်နောက်တစ်မျိုးရေးစေချင်တယ်ဆိုရင် PRO PYLENE propylene bromide PRO MIDE bromide စမနာမည်နှစ်မျိုးစလုံးရေးပေးထားတယ်တစ်ခုက IUPAC system တစ်ခုကပါလေ trivial system trivial system မှာ YLENE ထည့်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ bromide နှစ်ခုကို dye လို့ထည့်ပြီးပြောမသုံးဘူးပေါ့နော်အဲ့တော့ propylene bromide ပဲရေးပါလေသူကအကြောင်းမရှိတော့ဘူးဆိုတော့ကျွန်တော်ဆက်မလို့ C O L O R A V S S colorless ဒီလိုမျိုးရေးပြရမယ်နော်ကာဗွန်၄လုံးကွန်ပေါင်းရေးကြည့်အောင် CA3 CH2 CH double bond CH2 တို့နာမည်ပေးမယ်1 2 3 4ကာဗွန်1နဲ့2ကြားမှာတပည့်ဘုံရှိလို့1ကာဗွန်၄လုံးရှိတော့ BUT 1 BUT ဒါမှ1 butylene ပေးလို့ရတယ်နော်အခုပဲပေးတော့မယ် plus ပါလေ CL2 CL2 ပေါင်းလိုက်ရင်ရှေ့ကိုတစ်လုံးနောက်ကိုတစ်လုံးဝင်ရအောင်CH3 CH2 CHCl single bond CH2 ပါလေ CL เนาะဒီရှေ့ကို CL တလုံးဝင်နေဒီနောက်ကို CL တလုံးဝင်နေနာမည်ပေးမယ်ဆက်မရှေ့က1 butene ကိုပြန်ခေါ်လိုက်မယ်1 butene ဒါ ENE နဲ့ပေးထားတာဖြစ်တဲ့အတွက်1 butene di CHLORIDE 1 butene dichloride အဲ့တော့
derivatives method နဲ့လည်းပြီးလို့ရတယ်เนาะဆရာမပြီးမပြတော့ဘူးတကယ်လို့ derivatives method ကိုဘာလဲသိချင်ရင်เนาะဆရာမရရှိရ lesson မှာ naming system ဆိုတဲ့ lesson ကိုရှာပြီးတော့ကြည့်လို့ရပါတယ်နောက်တစ်ခု CH3 CH double bond CH CH3 ဒါက တပည့်ဘုံကိုအလေကောင်မှာထားတာမဟုတ်လို့ 1 2 3 4 2 နဲ့ 3 ကြားမှာရှိတဲ့အတွက် 2 BUT ENE 2 BUT သူ့တော့ဒီတစ်ခါဆရာမက BR2 ပေါင်းပြပါမယ်အဲ့တော့ BR2 ပေါင်းရင်ညဘုံမှာစောစောဆက်ပါလို့ပြောခဲ့ပြီးသား 1% CCl4 တင်မယ် BR2 ရဲ့အရာက RETTISH reddish brown ထုံးစံအတိုင်း တပည့်ပွင့်ရဲ့ရှေ့ကို BR တစ်ခုဝင်မယ် တပည့်ပွင့်ရဲ့နောက်ကို BR တစ်ခုဝင်မယ် အဲ့တော့ဒီတော့ဘာရမလဲ CH3 CH BR နောက် single bond ဖြစ်သွားမယ် CH BR ဒီဘက်ကဘာရမှာလဲ မူလအတိုင်း CH3 အဲ့တော့ဒီတပည့်ပွင့်ရဲ့ရှေ့ကို BR တစ်လုံး တပည့်ပွင့်ရဲ့နောက်ကို BR တစ်လုံးဝင်လိုက်တော့ CH BR single bond CH BR ဖြစ်သွားတယ် သူ့ရဲ့မူလရှေ့ရရှိတဲ့ CH3 CH3 အတူတူပဲ နာမည်ပေးရအောင် ဒီမှာဆရာမက 2BUT လို့ပေးထားတာဖြစ်တဲ့အတွက်ဆရာမ 2BUTENE 2BUT ကိုပြန်ခေါ်မယ် ပြီးတော့ BR ကနှစ်ခုဆိုတော့ DIBROMIDE 2BUT DIBROMIDE အဲ့တော့ bromine က double bond နဲ့ reaction ဖြစ်သွားတဲ့နောက် ဟိုဘက်မှာ 2BUTENE DIBROMIDE ဖြစ်သွားတဲ့အခါမှာ သူ့ရဲ့အရာကဘာဖြစ်သွားလဲဆိုရင် ဒီ compound တစ်ခုလုံးရဲ့အရာကဒီပါလေ COLORLESS ဘာဖြစ်ပါမလဲ colorless ဆိုပြီးတော့ဆရာမ halogenation ကိုကာဗွန်လေးလုံးအထိဖြည့်ပေးထားပြီဒီနေ့ lesson မှာ properties of alkene ဆိုပြီးတော့ physical properties နဲ့ chemical properties နှစ်ခုကိုစပြီးတော့သင်ထားတယ် chemical properties ကမပြီးသေးပါဘူးဆရာမဒီနေ့ addition reaction ရဲ့ခေါင်းစဉ်အောက်က hydrogenation နဲ့ halogenation နှစ်ခုကိုသင်ထားပြီးနောက် lesson မှာ hydro halogenation အကြောင်းကိုသင်ပေးပါမယ်ဒီနေ့ lesson တလောက်ပါပဲ see you next lessons bye bye